ထောင်329ခုနှစ်တဇောမုလ30ရက်2019ခုနှစ်အောက်တိုဘာလ29ရက်စကိုင်းတိုင်းဒေသကြီးစကိုင်းမြို့မဟာသူဘောရရင်ကျောင်းတိုက်မဟာသမယဓမ္မယုံကျောင်းတော်ကြီးတွင်ဆင်းကျင်းပပြုလုပ်အပ်သည်ကျေးဇူးရှင်ဖခင်ကြီးဦးကြည်စိန်အားရည်စူး၍မိခင်ကြီးတော်အေးစီကိုအမှုထားလျက် ပန်းလေးမြို့လမ်းရှိစေတော်ရွှေဝါသမီးကိုကျော်စိုးမဝဝင်းရွှေမြေမတ်ကြီးတော်တာထွန်းမချေအိမ်စိတ်မြတ်မာစတုံးမိသားစုတို့ဤတဆက်ကိုချေမြောက်တီခင်လှူဒန်းအတော်မဟာကထိန်အလှူတော်မင်္ဂလာအခမ်းအနား အနုမောဒနာဩဝါဒနှင့်ရှေးစချတရားတရင်ကျွတ်လာပြီတရင်ကျွတ်လာပြီရတဲ့နေ့ကစပြီတဆောင်ဘုံလာပြီနေ့အထိစီဝရဌာနကာလသင်္ကန်းလှူဒန်းတဲ့အချိန်ဆိုပြီးရှေးအစဉ်လာကြတော့ မြန်မာလူမျိုးတွေမြန်မာနိုင်ငံမှာနေကြတဲ့ဘုရားဘာသာဝင်သူတော်ဆင်တို့ရဲ့ရှင်ကျေးမှုတရားအနေနဲ့ဒီခေတ်ဒီချိန်ရောက်လာပြီဆိုရင်ကထိန်သင်္ကန်းကိုလှူဒန်းဆက်ကတ်ကြတယ်အခုဒီမိသားစုအနေနဲ့ကထိန်လှူဒန်းဆက်ကတ်လာတာ19ချိန်မြောက်တို့အဲ့ဒါလို့ကထိန်တွေလှူဒန်းဆက်ကတ်လာကြတဲ့ နစ်စင်တဲ့အမြအာစိန်နကံလို့ခေါ်တဲ့လုံနေချနစ်စင်ရတဲ့ကုသိုလ်တစ်ခုရရှိပြီးတော့လာကြတယ်အဲ့တော့သင်္ကန်းစီဝရဒါနကာလသင်္ကန်းလှူရတဲ့အချိန်လို့ဆိုတဲ့အချိန်လေးဟာဘာကြောင့်ဒီအချိန်မှာရွေးပြီးသင်္ကန်းလှူတယ်လဲလို့ရှေးစင်လာတစ်ခုနဲ့ပြောမယ်ဆိုလို့ရှင်မိုးရသည်ဆိုတဲ့အချိန်မှာ မိုးရွှေမှာမိုးရီဆိုလို့သင်္ကန်းဟာခဏခဏဟိုဖွဲ့ရရှော်ရတဲ့အနေအထားမျိုးရှိတယ်။၆သွေးရာသီမဟုတ်သည့်အတွက်ကြောင့်မိုးရွှေမှာသင်္ကန်းဟာမကြာခဏလဲရတာဖြစ်သွားကြောင့်ပြီးတော့မိုးရာသီလို့ဆိုပေမဲ့ပူအိုက်တဲ့ရာသီဖြစ်သည့်အတွက်ကြောင့်ချွေးဆိုတယ်ချွေးဆိုတော့ခဏခဏသင်္ကန်းလဲရတယ်ဆို ပြောရမယ်ဆိုရင်ဆောင်းရာသီတို့လို့ကြတော့သင်္ကန်းသိမ်မကုန်ဘူးမိုးရာသီကြတော့သင်္ကန်းကုန်တယ်လို့ဆိုရပါတော့เนาะဒါကြောင့်မိုးရာသီရဲ့မိုးရာသီကုန်ဆုံးလို့ဆောင်းရာသီရောက်တဲ့အချိန်မှာအစင်လာရသင်္ကန်းထပ်ပြီးတော့လှူဒန်းတာဒါလည်းအကြောင်းတစ်ခုဖြစ်နိုင်တယ်ပေါ့เนาะမိုးရာသီကုန်ဆုံးလာလို့တနည်းအားဖြင့်ပြောမယ်ဆိုရင်ဆောင်းဂျီဟုတ်ခေတ်ရောက်လာပြီဆိုတဲ့အချိန်မှာလဲ ဒီအနှွေးတဲ့စတဲ့သင်္ကန်းမျိုးလိုအပ်လာတော့မိုးရင်းတို့ကသင်္ကန်းခဏခဏဖွှတ်လျော်ရလို့ဟောင်းလွှမ်းရှိလာတဲ့သင်္ကန်းတွေဆောင်းရသည်ကြတော့လိုအပ်ချက်တစ်ခါဖြစ်လာအေးတဲ့ရာသီမှာသင်္ကန်းထူထူချုံရတဲ့အနေအထားမျိုးဖြစ်သည့်အတွက်ကြောင့်မိုးကုန်ဆောင်းအကူဒီရာသီမျိုးမှာ သင်္ကန်းလှူရတယ်ဆိုတော့အဝတ်အစားအားဖြင့်လိုအပ်တဲ့အချိန်ကိုလှူတယ်လို့ဒီလိုလေအတိပ္ပယ်ရနိုင်တယ်ပေါ့နော်။ဘာသာတရားအနေနဲ့မြတ်စွာဘုရားကခွင့်ပြုထားတယ်ဆိုတာကြောင်းမျိုးမျိုးရှိတဲ့ထဲမှာဒီလိုလိုအပ်ချက်ကိုကြည့်ပြီးတော့လေခွင့်ပြုတာဖြစ်နိုင်တယ်ပေါ့။ကထိန်စတဲ့ခွင့်ပြုတော့ကတော့ဘာတွင်မှာရှင်တော်ရဟန်းတော်တွေဟာ ပန်းကူတင်ငန်းဆိုတော့ပန်းကူတင်ငန်းတွေကဆက်ပြီးဖားပြီးတော့ခဏခဏချုံရရှိတဲ့နေရာမှာထပ်ဖားရတယ်ဆိုအဖားတွေများလာတဲ့အခါတင်ငန်းက၄လံလာတယ်၄လံလာတော့မိုးရင်းကာလမှာရေကဆူတင်ငန်းက၄ဘွက်ကထူမိုးရေတွေထဲမှာဖြတ်တန်းသွားလာရမယ်ဆိုဒီအခက်အခဲတွေလည်းရှိတယ်ပေါ့အဲ့ဒီအခက်အခဲတွေကလုကင်းမိုးလေကင်းစင်ပြီးတော့
ဒီရာသီဥတ္တရာတဲ့အချိန်ခါမျိုးအဝုအစဖြစ်တဲ့အချိန်လေးမှာသင်္ကန်းလှူဖို့ဆိုရဲအချိန်ခါလာလေးတစ်ခုခွင့်ပေးတာရှေးရခင်ကတော့မြတ်စွာဘုရားသင်္ကန်းလှူဖို့ဆိုတာခွင့်ပြုခဲ့တာမရှိဘူးမရှိသည့်အတွက်ကြောင့်တရားတော်မရနေနဲ့ရဟန္တာငါတွေအတွက်အဝုအစကြောင်းရဆိုင်ရတာတစ်ခုမှမရှိခဲ့ဘူးပေါလုရောဆိုတော့မြတ်စွာဘုရားက သာသနာဘုံဝင်လာလို့ရှိရင်တော့ပန္တုကူလစီဝရနေတ္တရပါပစ္စာသာသနာဘုံဝင်လာကြတဲ့ကမှားလိုက်တဲ့စကားတစ်ခုကတော့အေးယဟန်ဘုရားဆိုတာပန္တုကူသင်္ကန်းကိုယုံအားမှာတထတေယဝစီယောဥဒဟောကရဏီယောတတလုံးပန္တုကူသင်္ကန်းကိုဝတ်နိုင်ပါမလားဝတ်ဖို့စူးစမ်းရမယ်လို့မှားလိုက်တဲ့စကားရှိတယ် အဲ့တော့အဝတ်အစားနဲ့ပတ်သက်ပြီးဒကာရကမတွေပေါ်မှာဝန်တော့မှုမရှိစေဘူးမြတ်စွာဘုရားပန္တုကူသင်္ကန်းဆိုတာဒကာရကမတွေကသူတို့ဝိုးရုံနဲ့အဝတ်တွေရှေးတုန်းကတော့အိန္ဒိယထုံတန်းစင်လာပေါ့ဒီကနေ့မှာတော့ဝတ်ဖို့နည်းနည်းခက်ကောင်းခက်ဒါပေမဲ့လုံးမယ်ဆိုရင်တော့ဖြစ်နိုင်တယ်ပေါ့နော်ရှေးတုန်းကအိန္ဒိယနိုင်ငံမှာတော့သင်္ကန်းပုံစံမျိုး အောက်ကဝှထားလဲပဲဒီလိုပြန်ချုပ်ထားတာဂွင်းချုပ်ထားတာမဟုတ်ပဲနဲ့ပြန်ကြီးကိုယ်ပတ်လိုက်တာပဲရှိတယ်အပေါ်ကယုံတာလဲစာရီလိုဟာမျိုးမျိုးသားပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်ပိတ်အောင်နဲ့ပတ်လိုက်တဲ့သဘောမျိုးဖြစ်တယ်ပေါ့တော့အဲဒီတော့သင်္ကန်းချုပ်ဖို့ရာအယောင်ဆိုးဖို့ပဲလို့တော့ဆက်ဟပ်ပြီးတော့ချုပ်လို့လွယ်သွားတယ်ခုခေတ်လိုအင်ကြီးတွေပါတွေလိုဟာမျိုးချုပ်
ပြန်ဆောင်ရွက်ထားတဲ့ပုံစံလုပ်မယ်ဆိုရင်တော့ဖြစ်နိုင်တဲ့အနေအထားရှိတယ်မလို့ခြင်းလို့ဆွန့်ပစ်လိုက်တဲ့အမိုက်ပုံတို့နောက်အိန္ဒိယထုံတန်းစင်လာရလူတွေကဟိုရစ်ပတ်ပြီးတော့ပိတ်တော်လုံးရစ်ပြီးတော့သုတ္တမတော်ပို့ထားတာမျိုးတွေရှိတယ်အဲ့ဒီကနေခွာယူလိုက်မယ်ဆိုရင်တော့ပိတ်တော်လုံးလောက်နေနေရနိုင်တယ်အဲ့ဒါမျိုးကိုဘန္ဒကုတင်ကလို့ခေါ်တယ် ဘန္ဒကုတင်ကဖြတ်ဆပ်ပြီးတော့ချုပ်လိုက်တယ်ကိုကိုယ်တိုင်ချုပ်ကြရတယ်ပေါ့အဲ့ဒီလိုအဝတ်နဲ့ပတ်သက်လာတဲ့အခါမှာမြတ်စွာဘုရားသာသနာစတင်ခွင့်ပြုလာအဲ့ဒီခွင့်ပြုချက်ဟာယုတ်သိမ်းတယ်လို့မရှိဘူးဒီခွင့်ပြုချက်ဟာဆက်လက်ရှင်သန်နေတယ်မြတ်စွာဘုရားကိုလျှောက်တယ်ရှင်ဘုရားတဲ့သူက အမြဲတမ်းကောင်းတဲ့ဝတ်စုံနှစ်ခုတိဝိတိုင်းဖြစ်ဝတ်စုံနှစ်ခုရလာတဲ့အခါမှာဖခင်ကိုလှူခြင်းတယ်လှူခြင်းတော့ခွင့်ပြုချက်မရှိသေးတဲ့အတွက်ကြောင့်မြတ်စွာဘုရားကိုခွင့်တောင်းတယ်တပီးတော့လူခွင့်ပြုပါလို့ဆိုပြီးတဲ့နောက်မှာဘာလျှောက်တုံးဆိုတော့မြတ်စွာဘုရားလက်ခံလိုက်တဲ့အခါသူလျှောက်တယ်ဘဂဝါဘဂဝါပိပန္တုကူလီကောဘိက္ခုတံကောပိပန္တုကူလီကောအဲ့ဒီအချိန်ထိ မြတ်စွာဘုရားကိုယ်တိုင်ကလည်းပန္နကုသင်္ကန်းပဲဝှို့ယုံနေတယ်။တန်ဃာတွေကလည်းပန္နကုသင်္ကန်းပဲဝှို့ယုံနေကြတယ်။အဲ့တော့ဂါပတိစီဝရလို့ဆိုတယ်။တရားတော်မတွေလှူတဲ့သင်္ကန်းကိုခွင့်ပြုတော်မူပါလို့ဒီစကားကရှောက်ထားတာဆရာစီဝရကစတင်ပြီးတော့သူလှူခွင့်ရလိုက်တယ်။အဲ့တော့မြတ်စွာဘုရားသဘောတူလိုက်တယ်။သဘောတူခြင်းမှာ အကြောင်းနှစ်ချက်ရှိတယ်လို့ပြောတယ်။ဘယ်အဝဲကြည့်ဖြစ်ခွင့်ပြုရင်ကောင်းကျိုးချမ်းသာကိုမြင်ပြီးတော့မှခွင့်ပြုတာဖြစ်တယ်မြတ်စွာဘုရား။အကျိုးနှမျိုးကိုညော့ကိုပြီးတော့မြတ်စွာဘုရားဟုတ်တယ်။သင်္ကန်းလှူခွင့်ပေးလိုက်မယ်ဆိုရင်ဘယ်လိုအကျိုးကျေးဇူးတွေရနိုင်တုံးဆို။နံပါတ်၁ရဟန်းတန်ဃာတွေဟာပန္နကုသင်္ကန်းကိုရှာရဖွေရဒုက္ခနဲသွားမယ်။ ပိုက်ပုံနဲ့လိုက်ကောင်းရတာတို့တုတ်တန်သွားပြီးတော့ရှာရတာတို့ချို့ကြတော့သင်္ကန်းမလုံလောက်တော့ရှာရတယ်အဲ့ဒီမှာသွားပြီးတော့အဲ့ဒီဒုက္ခတွေယောနေသွားတယ်ယောနေသွားလို့ရှိရင်မြတ်စွာဘုရားဟောတဲ့တရားတွေပို့ပြီးတော့လေ့လာကျက်မှတ်ဖို့ရွတ်ဖတ်ဖို့တရားဓမ္မကျင့်သုံးဖို့အချိန်တွေပို့ရအောင်အဲ့ဒါအကျိုးတစ်ခုနောက်အကျိုးတစ်ခုကတော့တရားဓမ္မတွေပဲကကြည့်လိုက်မယ်ဆိုလို့ရှိရင်သင်္ကန်းလှူခ
သူတို့အတွက်ဖြစ်လျာဘဝမှာဒီသင်္ကန်းလှူလိုက်တဲ့ရလိုက်တဲ့ကုသိုလ်ရဲ့အကျိုးကြောင့်ဘောကောင်းစားလာတဲ့ဘဝမှာနော်ဒီကုသိုလ်ကံရဲ့အကျိုးကပေးလာမှာဖြစ်လို့ဒီဘဝတွင်လည်းပဲသူတို့ဟာစေရနာသရတရားတွေဖြစ်ပေါ်ပြီးကုသိုလ်တရားတွေသူတို့ယဉ်တဲ့နှလုံးထဲမှာဖြစ်လာဒီကုသိုလ်တရားရဲ့အကျိုးဆက်ဟာလည်းပဲဓမ္မကြီးမားတဲ့တန်တရားမှာသူတို့ဘုရားမရှိတဲ့ဘဝမျိုးမရောက်တော့ဘဲနဲ့ဒီကုသိုလ်ရဲ့စွမ်းအားနဲ့ဘဝမှာဒီလှလပပဖွင့်နိုင်တဲ့အနေအထားမျိုးတွေကိုရရှိသွားမယ်ဆိုဒါကတက္ကရကမတွေဘက်ကိုကြည့်လိုက်တဲ့အခါလေအဲ့ဒီအကျိုးကျေးဇူးတွေရတယ်တမ္ပခဘက်ကရတဲ့အကျိုးကျေးဇူးတက္ကရကမတွေဘက်ကရမဲ့အကျိုးကျေးဇူးဒီအကျိုးကျေးဇူးကိုကြည့်လိုက်မယ်ဆိုခွင့်မပြုဘဲနဲ့ထားတာတဲ့ခွင့်ပြုလိုက်တာပို့ပြီးတော့အကျိုးတက်ရောက်မှုဖြစ်လာတယ်အဲ့ဒါကိုမြတ်စွာဘုရားမျှော်မြင်ပြီးတော့ခွင့်ပြုလိုက်တာမြတ်စွာဘုရားဆိုတာဘယ်တော့ဖြစ်ဖြစ်အကျိုးတရားကိုကြည့်ပြီးတော့မှကောင်းကျိုးချမ်းသာပေးနိုင်တဲ့ခွင့်လန်းတစ်ခုရှိပြီဆိုရင်တော့ပိတ်ဆို့တာမရှိဘူးခွင့်ပြုလိုက်တာပဲဖြစ်တယ်အဲ့ဒါလို့နဲ့ခွင့်ပြုလိုက်ပြီးမြတ်စွာဘုရားကယဟန်တန်ဃာတွေကိုဗာမိတ်ရှိတယ်လဲလို့ဆိုတာဒါလဲတတိထားစရာကောင်းတဲ့အချက်တစ်ခုကဘာလို့ဆိုဒီနေ့ဆက်ပြီးတော့တရားတော်မှလှူတဲ့သင်္ကန်းကိုလက်ခံခွင့်ရှိသွားပြီဥပရိတခုဝိနည်းစည်းကမ်းတခုမှာအရင်တုန်းကပန္တုကူလစီဝရံနေတာယပပိစာတထတေယာဝစီဝံဥဒ္ဒဟောကရဏီယောပန္တုကူသင်္ကန်းမှာမှီပြီးတော့ရဟန်းဖြစ်ခွင့်ပြုတာဖြစ်တယ်ဒါကြောင့်ပန္တုကူသင်္ကန်းဝိုးယုံမှုတသလုံးပန္တုကူသင်္ကန်းကိုယုံမလို့ကြိုးစားပါလို့ပြောခဲ့တာအဲ့ဒီဥပရိအပိုက်ရဲ့အောက်ကနေပြီးတော့မြတ်စွာဘုရားဒီအနုဆန္ဒမိဘိက္ခွေကာပတိစီဝရံတာတိယိတုံတင့်တော်တဲ့နိလန်းနဲ့တရားသဖြင့်ရလာလို့ရှိရင်တရားတော်မတွေကစေရနာသရတရားနဲ့လှူတဲ့သင်္ကန်းကိုလည်းလက်ခံခွင့်ရှိတယ်ဆိုတာလေးပါလာတယ်ပေါ့နော်ဟာလာဒီခွင့်ပြုချက်လေးခွင့်ပြုတာအရင်ခင်ကခွင့်ပြုထားတာကိုရုပ်သိမ်းတာမဟုတ်ဘဲနဲ့ပါမေးရှိတော့ဆိုယောအိသတိပန္တုကူလီကောဟောတုယောအိသတိဂါပတိစီဝရံတာတိယတုယောအိသတိပန္တုကူလီကောဟောတုဣတရီတရေနပေဟံပါဟံတန်တုတ်ထိန်ဝရမိဝန္ဒမိမြတ်စွာဘုရားကအေဗဒမအဓိပ္ပာယ်ရှိတယ်အမျှော်မြင်ကြီးမားတဲ့တကယ်ခေါင်းဆောင်မျှော်မြင်ကြီးမားတဲ့ခေါင်းဆောင်တူဦးနေတယ်ပါမိတ်ရှိတော်ဆိုအေးပန္တကုသင်္ကန်းတရားရကမတွေလှူတဲ့သင်္ကန်းကိုလက်ခံခြင်းတပဆိုရင်လည်းလက်ခံခွင့်ရှိတယ်။နော်လက်မခံခြင်းဘူးဆိုလို့ရှိရင်လည်းပန္တကုသင်္ကန်းမဲ့တစ်သလုံးဆက်သုံးဘောင်းလို့တော့ဆိုဇယန်တန်ဃာတွေထဲမှာလည်းနှစ်မျိုးရှိတယ်။အကျင့်ထန်တဲ့ယဟန်တန်ဃာရှိတယ်။နော်ဆိုပါစို့ခေါင်းကောင်းပါပါချင့်ချင်တဲ့တန်လေခဝုဒ္ဓိဆိုလူခစေဝရတန်လေခဝုဒ္ဓိကောင်းကောင်းပါပါနေတာကိုကြိုက်တယ်လူတွေတဲ့တောင်ရှိတယ်လေနော်တက်သီးစားနေတာတို့မီးလွတ်စားတာတို့ဒီလိုလှုပ်ထားမျိုးတွေရှိကြတယ်ပေါ့လူတွေမှာကိုနှစ်သက်တဲ့အကျင့်ကိုစားတယ်တတ်တလွတ်စားတယ်တို့ဒီလိုကောင်းကောင်းပါပါနေတာထိုင်တာချိုးချိုးချမ်းချမ်းနေတာထိုင်တာကိုနှစ်သက်ပြန်နိုးတဲ့ပုံကိုယ်တွေသူစိတ်ဆန္ဒအလျောက်နေကြတာတွေရှိတယ်အဲ့တော့မြတ်စွာဘုရားသူတို့ဆန္ဒအတိုင်းရှင်းနိုင်ခွင့်ရှိအောင်လမ်းဖွင့်ပေးတာယောအိသတိဂါပတိစီဝရံတာတိယတုလက်ခံခြင်းနဲ့ဆိုရင်လေတရားတော်မတွေလှူတဲ့သင်္ကန်းကိုလက်ခံတဲ့လက်မခံခြင်းဘူးဆိုလို့ရှိရင်လေပန္တုကုသင်္ကန်းကိုဆက်လက်ကျင့်သုံးပေါ့အဲ့တိုင်းနေပြီဘာပဲဖြစ်ဖြစ်ဣတရီတရေနပါဟံတန်တုတ်ထိန်ဝန်နေပြီကုံကုံပြောရရင်ဂါပတိသင်္ကန်းပဲဖြစ်ဖြစ်ပန္တကူသင်္ကန်းပဲဖြစ်ဖြစ်ရတာလေးနဲ့ကျေနပ်ဖို့တော့တတိထားရမယ်လို့ဆိုတန်တုတ်ထိဆိုလိုတာကလောဘမကြီးရဘူးနော်တရားတော်မှလှူတဲ့သင်္ကန်းပဲဖြစ်ဖြစ်ပန္တကူသင်္ကန်းပေါ်မှာလည်းလောဘကြီးတာဖြစ်နိုင်တယ်လေတထေးတွေသေလို့ရှိရင်တော့ပိတ်ကကောင်းကောင်းရစ်ပြီးတော့ပြစ်မှာပေါ့သရောင်းစားသေရင်ကတော့ဟိုဂုဏီအိတ်နဲ့ရစ်ပြစ်မှာပေါ့ဒီလိုလည်းရှိသေးတာပေါ့အဲ့တော့
ဘာနကူတင်ငါကိုရတာမယူပဲနဲ့တထေးရဲ့ရုပ်အလောင်းဆိုရင်စောင့်ကြည့်ပြီးတော့ဘာနကူတင်ငါကောက်တာမျိုးတွေဖြစ်နေတယ်အဲ့ဒါကြတော့ရှောင်ရဲမှုပြတ်တယ်ပေါ့နော်အဲ့ဒီလိုမဖြစ်ရအောင်ဣတရီတရေနဗဟံတန်တုတ်ထေဆိုရှားရနေချင်နိုင်ရမယ်ဘာရရရရနေချင်နိုင်လိုက်တယ်လောဘမကြီးနဲ့မရသေးတာအတွက်မတတ်မဲ့နဲ့လို့သူဆိုလိုတယ်ပေါ့ဒါရဟန္တာငါတွေရဲ့ချင်းစင်တစ်ခုနေ အဲ့တော့ဝတ်စမ်းတဲ့ပတ်သက်ပြီးမြတ်စွာဘုရားကအဲ့လိုခွင့်ပြုခဲ့တာဖြစ်တယ်ခွင့်ပြုရတဲ့ဖြစ်တဲ့ကတရားတော်မတွေရဲ့သရဆွမ်းအားကလည်းလွန်ချီးမားတယ်လှူခွင့်မရလို့သာနေကြတာလှူခွင့်ရတဲ့အခါကျတော့သူတို့ကလှူလိုက်ကြတာတနေ့တည်းသင်္ကန်းအစုံပေါင်း1000ကျော်လှူတယ်မျိုးရီသားမှာသင်္ကန်းအစုံ1000ဖြစ်တယ်လို့နေရီသားတွေမှာလည်းသင်္ကန်းအစုံ1000မြောက်များစွာလှူဒန်းကြတယ်ခွင့်ပြုလိုက်တဲ့န
Tak kudo kamu jaro, wanda siapa? Lu ya lu, tangan ini ni aro, tangan ini ya lu wanda siapa? Di lu rob orang mau. Tergara mari kudo di ya tuara, wanda siapa kau ni mau? Lu gue ya re, wanda mu. Abi lu resen, fiat ada naro ne cunu ekama dale, tangan sure, busung yo lu lu ya lau. Lulu yare chain ne, ma lulu me yare chain mai longu kwa chare. Phayama pwene kawari ga lom yare, phayama pwene kawari ga madama nere lupyo. Phayama pwene chain ne, chong song biro ma yahanda ngasura du yara pshita. Pero phayama pwene niyadama ve, dhita alaya, lom chin miyau ne, di yawongle duena lin tadana pshita, no? Enia nengah solusi, dikini ke enia nengah ni terkulungu, piat ada na, cakera mahupu. Enia mampai, mesti mada dalu korre, iria ni terkul dua nale, masa biaya semua ada na. Hobe gua yau deh sura, ninge bo, umma me wandi dia nu tu na peranda ro sura yau thaliri, ninge rosi. Himonda hobe cora ro, shantra deh tu wali lau kasih. Ram jasa dia di pelabuhan area ni, aku kenek ini amni gondong, ngomi jem siubok. Tetapi nengah ni babu sa longkain. Rodi kenek malay, nyaburai dadana tunggal esurale. Cici lain, kebab ni gondeh ma, saya jauh keliri laukai si. Tiarawara dadana nebiom esih, nyaman nengah si de. Yamanangane sasanire, lao shire, kamboriya shire, thai shire. Hoopaka yemye cha nire, tiri lenga nangan shire. Da aralaupe abyewa shira. Chane nanganiya puravada ne tebi sasamu mishita rao. Da chenga sasakeda ole, kanima sasamu mishita ole nita. Aram yasabhyaye souma diarori, yao shire niya ha. Di... Kebaya mibung macam esok, alon cimiau ne iri alir kumada yang. Tahu berapa dah luye halal, alon nere lu sur. Lo kau ne jaha nere cimiau ne surat, tu bawa apa? Eri tema, aku lu di iri ada mah daun mabe. Lu nain dan nain ne bogo ye, ye dua kali alon nere bo. Lu nain dan nain ono, lu cintan cintan bogo ye dua kali na. Lu jentan je ono, lu red, tegak lu jit, tamjit depoku, lono neduar helu. Siapa yang nua, dekhu red dekhu yoneduar. Eri yoneduar itu me, lu nain tan nain, lu jentan je ne sura, osura adibi, lu layare, dan layare sura, osura ma duduri, padawi lu sejema wanda jenu macam, no? Tha wanda saya dekhu. Nyalah dekhu biar macam, dikemati, keting tengan sura liya. Di tengah rumah mabai, tangki kat tengah, tangga ulu kena, no? Di bawah chain lura kat tangga tengah mau, di chain lura tangga tengah, tangga tengah lu sobiro lura nere po, dah garo, kete tengah ham, macam mana? Tangga ulu belur ya, aku dia aku tahu aku belau he cinyo cinyo, sembilan lura sehing kete kelum ya, no? Kau cinyo kau beri siaro. Shemhyaadwa shudaba dalirin kateng khenbeba salumya. Tanga o shudaba. Tanga sura phuesi. Phuesi sodhima. Yasabhyaya dvita wakari alam bhavane lutru sori.
no? Padu-du-di-yau-ma-ma-pa-ay-mu. Tanga-ga-ma-tap-yo, di-ting-ga-gu, kutin-ke-mo-so-bi, yue-che-bi, an-ne-ne-ka-ma. Siyan-ta-ga, po-nyi-yahan-da-ba-ba-ga-ni-bi-do, kutin-ke-me-so, si-zin-lo-wa. Ro, kutin-ting-ga-ha, tanga-gu-lu-ya-re-ting-ga-m-si-di-do-ja-ho, tu-cha-re-lu-pyo. Jan-ne-ha-re-pi-si-ri-ya-ba-lo-lu-ra-ro-so, kud-ra-de-ya-le-yo, di-kutin-ting-ga-ni-ye-chan-yam-si-lu-ja. ဒါကိုတပ်ပရိဝါဒဌာနလို့ခေါ်တယ်ပစ္စည်းတစ်ခုခုလှူလို့ရှင်ဒုံးဒိဋ္ဌိကြီးမလှူပဲနဲ့အတိုင်းနဲ့အဝိုင်းနဲ့လှူတာပစ္စည်းမှာအတိုင်းဝိုင်းလှူနဲ့လှူလို့ရှင်ရအကျိုးပေးတဲ့အခါမှာကိုတယောက်တည်းအကျိုးမပေးဘူးအတိုင်းနဲ့အဝိုင်းနဲ့အကျိုးပေးတယ်လူဆိုတာအတိုင်းဝိုင်းကလိုအပ်တယ်လေတယောက်တည်းနေလို့ဖြစ်တာမဟုတ်ဘူးเนาะအဲ့တော့ဒါကိုတပ်ပရိဝါဒဌာနကထင်းသင်္ကန်းရဲ
David. Say, see, and I go, Dina, Wina, Chilu, Dina, Wina, Yarapo, Tilu Solutapo, no? I don't get anything, Aliha. Did the Tereve? Not having answer in the Tereve. Egan the solution in the Tereve, the mention in the Tereve. Did the Tereha, Tangika, Nine Qua, Lulai Day, Tangago, Lulai Day. Yes, of Yago Rangua. Did get anything, ah, my Jiminy, Tanga with a Lugame, Tanga Luma. Getting Kinu Yam. Daha two charret. Now, the John Night Drival, getting Kimu, so we are. Did a car, did a yet? The kind, the Jane a car, Lugu Yam, and out at Lulum Yahoo. Now the Kuado. The Renu Lavi, your day in the enemy, the Samu Lavi, Tita La, Dwayne La, Lugu Yan. Samu Lavi, Jora, Ned, if I negated the answer of Lulum Yano. The Yamo we know who bought, no? At a little Lulum Yano. เออดีเด้งงั้นเนี่ยอสันตติก็เลยบ่าสิတော့လို့ဆိုတော့ဒီกระทิงเด้งงั้นကိုยัดฉิทาပြီးတော့กระทิงခင်းလိုက်တယ်ခင်းလိုက်ပြီးတော့อนุโมทนาตารุขอไล่လို့ตบอดูไล่ได้ปกุเสียฮะสมมุติอบาติยาก็ตบอดูทาလို့ရှင်ไอ้อบาติยาลงหากระทิงခင်းทาได้ปกุဖြစ်ดีด้วยจ้ะตู้เนี่ยอโจอานิเทศหาဖြန့်เจ็ดทาได้กูคิดလို့ပြောมั้ยဆိုရင် เน็ตวอร์กกวนเยจีตะคูဖြိုင်းချက်လိုက်တယ်အကျိုးအာနိသင်တွေဟာ ထားခွင့်ရှိသွားတယ်အဲ့ဒီအကြောင်းဧရိယာမှာဖြစ်တဲ့သင်္ကန်းတွေမှန်သမျှလဲသူတို့ပဲပိုင်ဆိုင်နေဂျန်နဲ့ပုဂ္ဂိုလ်တွေပိုင်ဆိုင်ခွင့်မရှိသေးအောင်ဟုတ်အဲ့ဒီအကျိုးအာနိသင်တွေကိုဖြန့်ကျက်ပြီးတော့ရက်ကိုဆွတ်ဆန့်ပေးထားတဲ့အနေထားတစ်ခုရလို့ခင်းနေဆိုတဲ့အတိတ်ဘယ်ကိုပြောတာလဲဖြစ်နိုင်နော်ကော်စော်ကြီးခင်းနေဆိုတာဖြန့်တာပဲမဟုတ်လားဖြန့်တာအဲ့ဒါလိုပဲဒီ အကျိုးအာနိသင်တစ်ခုဖြန့်လိုက်တာပေါ့ဖြန့်လိုက်တယ်ဆိုတော့ကျက်ပြန့်သွားတယ်ဆိုတဲ့အဓိပ္ပာယ်ရတယ်ကျက်ပြန့်သွားတယ်ဆိုတဲ့အဓိပ္ပာယ်နောက်တစ်ခုကတော့ကတိနာဆိုတဲ့စကားလုံးဟာရှေးတုန်းကတော့ဆက်နဲ့ချုပ်တာမဟုတ်ဘူးလက်နဲ့ချုပ်တာလက်နဲ့ချုပ်တော့သင်္ကန်းချုပ်ဖို့ရအတွက်အတိုင်းအတာတစ်ခုလုပ်ပြီးတော့ကားပေါင်ချာကြီးတွေလှုပ်ထားရှိတယ်အဲ့ဒီသင်္ကန်းနဲ့တိုင်
Katina luwe kore. Katina tusi, katina toda, katina sore. Eri tengan choloshin, shikega alo chole. Era jirigo jisu biro. Tingala bien. Tigabon jajigo, den bien biro. Chan kentare. Gawe me choto uzo in daya den tama. Chat de biro tama. No, Dayu, Chan Kentare, so that David Mule, David Juluya, no? Aro, Kanikine, Bobiro Galliore, Kanji de Yaro,
ကထိန်ဆိုတော့အဲ့တော့ကထိနာဆိုတဲ့အဓိပ္ပာယ်ကတရားဓမ္မတွေအာရုံပြုဖို့ရတော့တို့လူလိုက်တဲ့ဒီဟောဒီတထဲသောကထိန်သင်္ကန်းလေးကိုအကြောင်းပြုပြီးတော့ဇဟန်တန်ဃာတွေဟာဒီလိုအပ်ချက်တွေကိုလိုအပ်ချက်တွေကိုဆောင်ရွက်နိုင်ဖို့အတွက်မြတ်စွာဘုရားပြညတ်ထားတဲ့ဝိနည်းစည်းကံကိုလည်းပဲနှုတ်ပြီးသားဖြစ်သွားတယ်တချို့ ฉันไซไปไล่ได้ป่ะเนาะที่ဥရိရဲ့โจเตยอมหมู่คิดได้ยะไซไปได้ก็3ခုแต่คาติงงานอลุชื่อเนี่ยตั้งทาขึ้นยาดาก็ทุกข์เนี่ยนอกแต่คาที่ผิดปอละได้ติงงานนี่ก็ปั่นสั่นขึ้นยาหมู่สรแล้วทุกข์เนี่ยสรดาโหกระทิงอานิติง 5 บาลูกเปล่าเนาะอีกระเงงนี่ได้ปกติหาที่อโจเจซูฤดู ဖြန့်ကျက်ထားနိုင်တဲ့အကျိုးကျေးဇူးကိုရရှိသွားတယ်လို့ဒီအဓိပ္ပာယ်ကိုဆိုလိုတာဒါကြောင့်မို့လို့ညီမနိုင်ငံမှာနေထိုင်ကြတဲ့ဘုရားဘာသာဝင်မိသားစုတွေဟာဒီကထိန်ခေရတာကိုပဲဂျင်နတ်အားရပြီးတော့ရဟန္တာငါတွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးတဲ့အနေအားဖြင့်ကထိန်သင်္ကန်းကိုလှူကြတယ်သို့တော်ဒီကထိန်သင်္ကန်းဟာ เจ้าก็นี่ลาไปซวยเตียะลูกขอได้ติงงานซวยเตียะฮ้อลูกหลู่ยาได้ติงงานမျိုးเลยไม่ผิดเสียหรอกเนาะเจ้ากระทิงเมียได้บุกระทิงขึ้นจะบ่าวลูกပြောเองไอ้ติงงานกระทิงขึ้นลูกไม่ย่าหรอกเนาะกระทิงขึ้นลูกไม่ย่าหรอกกูบากูซีระนาอะเลี่ยวผิดปอละได้ติงงานမျိုးกระทิงขึ้นเนี่ยลูกจุติ๋นพี่รอชอกทาอะกูแลดีติงงานกระทิงขึ้นหมดอย่าปะเนี่ยกะจูชอกทา 年年老个就晓得，哎咯，第六下面有个某宝家都考的，某宝家所的嘛，这种的要也，当家的人家，这种的要也，龙那不要个，没把握呢，没味道，自然的要要撇包了那个，阿嘎达，奥定那，特里达没话，阿嘎达多奥定那，特里达没话，我的的，马达兰比维尼亚贝多那我的的，可听人家说了，阿米当么当呀，我都晓得，这边必须要当路亚的，可听人家讲当路亚，喏。 ကိုယ်အမေရဟန္တာငါတွေကိုယ်မေတော်ကိုတောင်းလို့ရသို့သောကထိန်သင်္ကန်းတော့တော်မတောင်းနဲ့တောင်းလို့ရှိရင်ကထိန်မျိုးဖြစ်တော့ဒီလိုဆိုလို့ပဲဖြတ်ခံရအောင်အဲ့တော့ဒါကြောင့်မို့ကထိန်သင်္ကန်းဟာကောင်းကင်ကကြလာသလိုတန့်ရှင်းစင်ကြဲတဲ့သင်္ကန်းမျိုးဖြစ်ရမယ်လို့ဘာလို့လို့ဆိုသူကအခွင့်အရေးတွေအများကြီးပေးထားတာအဲ့ဒီအခွင့်အရေးတွေဖြန့်ကျက်ထားတာဖြစ်တော့ကြောင့်ဒီသင်္ကန်းဟာတမန်သင်္ကန
Wanda chinu mupia. Rogatain lurai lurai. Tilu tangari edwe blu joshi de surau dishi nalebi. A joo di biro lurau. Agamana de ti lo kore. Agamana de ti. Adinyane shembiro luyadi dwejao. Tuye tigudu ganga joo baby so in pilea boama. Adinyan shire bogu pshelar. Adinyan shire bogu pshema ten lu chalu. Tearama lila lu laisa lu jojezu teyamu pshita. No? Tajamu lurain lurain leve. Agamana deiti lo kore. A chote yamu boma, dimine, dinyan shibu, unama ye chirebo. Eri digane dureriha. Sagayo mahadura jonai. Laya biro, katayangu, kalugwayare. Longere, nene jolaga, nene loga sabi, bova, siranari, chekayare. Digane ma ledwit ludalayare, dreja, moza, sirana, kulesh, dwe kanzaniare. Nebbing Agasa Viro Digatango, Mayara, Mayara, Satema, Wanda, Chinu, Lilushin, Brasil, and Arifian Yume Kudu, Masona, Kudu, Bimurigu, Tururu, Sibunia, Elu, Satema, Wamia Wanda Psia, no? Elu Wamia Wanda Psia, Abje Nibiru, Yen, Nenalonema, Kudu Diari, Pipuala, Kudu Diari, Pipuamua, Yasavia, Soma Diaro, Ya Solution. Pawataku yalare kama, dindayama, nakuveshi. Kubawama, akuduriga, miadala, kuduriga, miadala, dinakuve, dinda. Agudu, miani, the illusion, kubuaha, chini, wangamu, no.
Agudure, your nebby, gooduri, mianima, chine gaune, lutamaya. Siva osari, blow, do de, Agudure, beka, do de, ni, chausia gaune. No? Gooduri, do de, nima. Gooduri, do de, lu, siva, my daughter, sab, jetchen, bio. Gudu, yan, illusion, chinasia gaune. Vajan rose, siva osa, ye, a chu chizuha. Yes, he lay, nalom, make him lay in tamushida. เฉยไปอมตะมาตู่เลยลูกเปียวอ่ะกูชี้ก็ตั้วได้ลูกฤทธิ์จี้ไล่บ่ลูกฤทธิ์หาบลาวชันน่ะชันน่ะป่ายใส่หมู่อ่ะญัสิณะลงมันไม่ขึ้นเลยเหมอล่ะญัสิแลณะลงไม่ตั้วน่ะเนี่ยอานาศีญีฤทธิ์แลอานาแม่ตั้วน่ะเนาะตะเทยีฤทธิ์แลตะคู่มาไม่ရှိတော့ตรุไปน่ะตะคู่มาไม่ရှိတော့เออบวชสุดาญัสิณะลง มันไม่ขึ้นเลยเนี่ยแม้ตําโมชิยะญัสิณะลงไม่ตั้วน่ะเนี่ยเนี่ยไปตะคู่มาแล้วอยู่รู้ไม่อยากบาตะคู่มาแล้วกูน้องปาละดาไม่ရှိอารมณ์หาท้าแก่อ่ะดากูญัสสอบยาบาหายะกัมมณียะอารมณ์ท้าตั้วยาแม้เอริท้าตั้วยาได้อ่อมาตะเม็ดตะโมชาจันนี่แม้อสากูเนี่ยอดุระวะปาตั้วแม้กุตุกองหมู่ไม่ลุเตหมู่ล่ะกูเนี่ยอดุระวะปาตั้วมาอย่าดูรู้ซี้เซ็งนุอานารุสอท้าแก่อ่ะ กูเนี่ยอดุปาตั้วน่ะเหรอกูสร้างเนี่ยงาบาตีล่ะกูหลู่ได้ฐานะกูสร้างทิ้งเนี่ยตีล่ะกูနှလုံးသွင်းเนี่ยภาวนาเตียเอ้อล่ะตีกันนี้จ้ะเนี่ยตาแลอามโกยะตะมีแลอามโกยะสวยเรမျိုးเรอามโกยะมีบาแลอามโกยะอากูยะมาတော့กูเย็นเนี่ยနှလုံးเนี่ยมาရှိတယ်ဒီကုသိုလ်เนี่ยอากูอากูยะเลยဆိုတာအဲ့ဒီအချိန်လေးမှာကို့အတွက်ជីနူးစရာတွေဖြစ်လာပါเนาะအဲ့ဒီជីနူးဝန်တမှုကနေပြီးတော့ဘဝကိုချုပ်ပေးလိုက်တာ အဲ့ဒီជីနူးဝန်တမှုကနေပြီးတော့ဘဝအကျိုးပေးလိုက်တာအတိတ်ဘဝတုန်းကလည်းဘုန်းကြီးတို့ဘဝအကျိုးပေးလို့အခုလိုလူဘဝရောက်လာကြတာဖြစ်တယ်လူဘဝရလာတာဟာပြောမယ်ဆိုရင်အကူအညီအနေနဲ့ပြောမယ်ဆိုရင်အမေအဖေရဲ့ကူညီနဲ့ရောက်လာတာအမေအဖေကကူညီသူတာဖြစ်တယ်ဒီလူဘဝရောက်လာတာတော့ကိုယ်ကနဲ့ကိုယ်ရောက်လာတာလို့ဒီလိုဆိုရမှာအမေအဖေကိုကူညီပြီးတော့ ပြောမယ်ဆိုရင်မိဖေကမိတ်ဆွေကိုကတန်တရာခရီးတော့မိဘနှစ်ပါးကနေပြီးတော့ကိုယ်ကိုကူညီလိုက်တာနဲ့လူဘဝကိုရောက်ရှိလာရောက်လာတဲ့အခါမှာမိဘကကူညီနိုင်တာဘာတော့လို့ဆိုလို့ရှိရင်အရွယ်ရောက်တဲ့အချိန်မွေးပေးနိုင်တယ်ဆောင်းလျှောက်ပေးတယ်ဒီလောကကြီးကိုလာခွင့်အခွင့်ပေးလိုက်တယ်ဆိုတာဒါမိဘရဲ့ကျေးဇူးမျက်စိပါလာဖို့နားပါလာဖို့နှာခေါင်းပါလာဖို့အသိဉာဏ်ပါလာဖို့ကြတော့ဘယ်သူကလုပ်ပေ
ဆိုအာနာမကြရိမရှိဘူးလားအမေဖေကဘာမှတတ်နိုင်ဘူးလေတတ်နိုင်ရင်ငါသားလေးဟောလာညံထက်ထက်ကလေးလှလှလေးချောချောလေးမွေးပြီမှာပေါ့အဲ့လိုလို့လို့လည်းမရဘူးမရတော့ကျန်တဲ့အစိတ်ပိုင်းတွေကကန်နဲ့လာခဲ့တာမိဘကအကူညီပေးတာဘာတော့ဆိုရင်ကန်နဲ့လာတဲ့ပုဂ္ဂိုလ်ကိုလာခွင့်ပေးတာပြောမယ်ဆိုရင်မိဘကအီမီဂရေးရှင်းလိုပဲ อีมาดาโลกัตตะตัตติตาโรวนกวนไปไล่ตาอากุเกมีบาเรียวนกวนไม่ไปดาရှိတယ်ตาอัปเปไล่တယ်เนาะตาไม่ยาเองแหละไม่ป้องเนี่ยแท้ไล่တယ်ดาမျိုးတွေရှိတာနောက်ဆုံးอ่ะအဲ့လိုတွေဖြစ်တာအဲ့ဒါကြောင့်မြတ်စွာဘုရားကလည်းမိဘရဲ့ခြေဆုဆိုတဲ့နေရာမှာသုံးမျိုးတည်းပဲဟောတာအမြဲတမ်းအဓိပ္ပာယ်ရှိတယ်အပါဒကာဒီအရွယ်ရောက်လာသည့်ထင်အောင်ဆောက်ရှောက်ပေးတယ်ချက်ချင်းကြီးကြီးတာမဟုတ်ဘူးသူက ဆောက်ရှောက်မှုကဒါအရေးကြီးတာနော်အပါဒကဆောက်ရှောက်တယ်မွေးလာတဲ့အခါမှာလဲပေါ်တကမစားတတ်သေးတဲ့အချိန်လေးကအစာလေးပေးပြီးတော့မွေးလာတယ်အိမတ်သာလောကသားဓာတိတာတော့ဒီလောကကြီးကိုပြတယ်ဆိုတာလူလောကကိုလာခွင့်ပြုလိုက်တာပဲဖြစ်တယ်လာခွင့်မပြုလို့တားခံရတဲ့သရဝလူသားတွေဟာနှစ်စဉ်နှစ်စဉ်တန်းချီရှိကောင်းရှိနိုင်တယ်နော်တန်းချီရှိနိုင်တယ် အေးဒါကြောင့်မလို့ဒုရတွေဟာကံကောင်းလို့လူဖြစ်ရတယ်လူဖြစ်ရတဲ့အပြင်ထပ်ဆင်ပြီးခုလိုကုသိုလ်ကောင်းကိုပြုခွင့်ရတယ်ဒီလိုကုသိုလ်ပြုခွင့်ရသည့်အတွက်ကြောင့်ဘဝမှာရှင်သန်နေတဲ့အခိုက်မှာကုသိုလ်တရားဖြစ်ပေါ်အောင်ဒုရတွေကြိုးစားအထောက်အပံ့ကုသိုလ်တည်ချမ်းသာဒုက္ခကိုပေးတဲ့အရာအစစ်အမှန်ဖြစ်တယ်လို့ကိုယ်စီကိုယ်စီနှလုံးသွင်းပြီးကုသိုလ်ဖြစ်မိအရေးကိုအလေးပေးပြီးကြိုး
ာ
ရှင်ဖေယားဖေယားတွေတို့သည်ရဗုဒ္ဓဤသုံးပါးသာသနာတော်ကိုကျောင်းတိုင်၌တရင်တုံးတော်မူကြသောတန်ဃာတော်ရှင်မြတ်တို့ဝိနိကံအားလျော်စွာကထိန်ခင်းရန်အလိုငါကထိန်လျာသင်္ကန်းကိုလူဒန်းဆက်ကပါကုန်၏ရှင်ဖေယားကထိန်လျာသင်္ကန်း၏ ချမ်းရန်ဖြစ်သောတင်ငန်းစာရှိသောတတ္တဝဝုထုအဆုစုတို့ကိုလူတန်းညပါကုန်၏ဝုထုငွေတို့မှဖြစ်ပေါ်လာသောပစ္စည်းလေးပါးကိုလူတန်းညပါကုန်၏တရားတော်မြတ်ကို ဥဇောသောအဖြင့်ဝုထုငွေတို့မှဖြစ်ပေါ်လာသောပစ္စည်းလေးပါးကိုလူတန်းညပါကုန်၏ဆွမ်းခဲဝယ်ဖို့စဉ်ချိုးခြင်းရသာရှားပြားတို့ကိုဆက်ကကြပါကုန်၏တန်ဃာတော်မြတ် ရှင်ကောင်းတို့ဤရှင်ကောင်းတို့ဤချမ်းသာဒုက္ခအလိုငါအားလေဆံပရိဒါဟမ်ဘာတွေလှူတာလျက်စင်မီအလင်းရောင်အလှူတို့ကိုကြက်သိမ့်တရားစိုက်မြုပ်လျက် ไส้เหมี่ยวเลยสุรัมมาโกอิสุรัมมาโกอิชินญัตตุพะยาชินญัตตุพะยาชินิยะคุอาทุปิโลยะโตอาทุปิโลยะโตอีกามุอีกามุอีกุตุสุสุติอีกุตุสุสุติทุกขะขะเถิงทุกขะขะเถิงฉုံเญยามังฉုံเญยามังยะนิบะอิอะจองท่องปัน ဖြစ်ပါစေတည်းဤကောင်းမှုဤအဖို့ပါကကိုရှေ့ဥစွာဖခင်ကြီးဥကြည်စိန်အားအမြအမြဝေငှပါကုန်ဤမိဟောင်းဖာဟောင်းဆွေဟောင်းမြူဟောင်း မိတ်ဆွေပေါင်းတို့အားအမြအမြဝေငှပါကုန်၏အထူးအဖြင့်တပည့်တော်များဌာနတို့၌ရှိကြကုန်သောနတ်ပေါင်းတို့အားအမြအမြ ဝေင့ပါကုန်၏ကုသိုလ်ပြုရာမဟာသုဘောဓာယုံကျောင်းတိုက်ဧရိယာ၌ရှိကြကုန်သောအမြအမြဝေင့ပါကုန်၏အဋ္ဌိမန္တောစ ေတိဝဝတ္တန္တာဣဒသာသနေပုညံနောအနုမောဓိတဝါစီရံရက္ခန္တုသာသနံအာကာတ္ထာသဗုမတ္ထာဒေဝနာဂမဟိတိကာဒေဝနာဂမဟိတိကာ
ปัญญาโนอนุโมทิตวาโมนะมะโมทิตวาสีรังระคันตุสีรังระคันตุตาทนาตาทนาโรเมจฉีโกตาทนาโรเมจฉีโกชิญโญเมโนจะกงโนชิญโญเมโนจะกงโนตาทนาโรไนตาทนาโรไนนิไทญะกงโนนิไทญะกงโนตะโกเอฏิปะตะโกเอฏิปะชิมาจะกงโน ญาญาสังโฆไนญะภาสีกุณฑรีสังโฆไนญะภาสีกุณฑรีตะโกเอฏิปะตะโกเอฏิปะชิมาจะกุณโนชิมาจะกุณโนกองเกณฑ์บุญไนชีโดนะกองเกณฑ์บุญไนชีโดนะนิโพไนชีโดนะนิโพไนชีโดนะนกาปองนุตินกาปองนุติตะบี้โดมะ ปีโรเมียกุโตกาวมุโกกุโตกาวมุโกวาเมียวนุโมวาเมียวนุโมอารุขอจะปิลินอารุขอจะปิลินเยพุทธะอิพุทธะอิสัมมาสัมมาอะระโรเมจฉีอะระโรเมจฉีอิกะบาไนอิกะบาไนชีจาสวาชีจาสวาติชีอัง สังโฆจะปาคงตรีสังโฆจะปาคงตรีเจนิยะคุเจนิยะคุอาทุปุโลยะโตอาทุปุโลยะโตอีกามุอีกามุอีกุโตอีอีกุโตอีอโพภากะโกอโพภากะโกติสิวัญเหมี่ยวจะคงตรีภิญฤติสิวัญเหมี่ยวจะคงตรีโกสิทธิ์นะพยาโกสิทธิ์นะพยา ခန္ဓာပြကိုဗုဒ္ဓသာတရေစိတ္တတိတ္တုသုံးကျင်ရွတ်စွာစွတောင်းပြီးအောင်မြင်စွာပြည့်မြောက်ကြရဖြစ်ပါလေခင်ဗျာဗုဒ္ဓဗုဒ္ဓသာတရေစိတ္တ